ိုင်းပုတ်တိုင်းသာကမ်းပြိုရင်မမနေစရာရှိပါလေ။အတိမပြဿနာတက်နေတဲ့လူယောက်ရှင် VIP ကအဲ့ဒီကားစစ်စစ်ပေးမလားနေစိတ်ထဲမှာ။လူတွေအမှရှိတဲ့ပေးနေသမားတွေကတုတ်ဖုတ်သွားတယ်အတိသိတာလေ။အတိလည်းပြန်ကြပါတယ်အတိလည်းသိတာတုတ်လှုပ်သွားတယ်အတိယူရီးယားမှာအခြေချပြီးတော့ဘီလီဟောစားမယ်လို့ထင်လိုက်ဘာသာရေးလုပ်တဲ့လူတွေနဲ့တွားတွေ့တာတွားတွေ့ပြီးကိုပိုင်လေးရင်နဲ့အမျိုးခေါ်သွားတယ်ခေါ်သွားပြီးတော့အဲ့အတိကျုံးကျုံးမှာအမှတကယ်နိုင်ငံအကြီးအကဲနဲ့တွေ့ရတယ်နိုင်ငံဆောင်ကအကြီးအကဲတွေလာကြတာပေါ့နော်ဒါကြအတိအရင်အောင်မြင်တဲ့ခရီးဖြစ်သွားတယ်ဘလို့ခေါ်မလဲဆိုအတ္တိယအတ္တိဘလို့ခေါ်မလဲအတ္တိကံပေါ့နော်အတ္တိတို့ကအိမ်ကြီးလေးတွေပါအတ္တိတို့အိမ်ရောင်းအဝယ်တွေအိမ်ငှားတယ်အဲ့ဒါလေးတွေငယ်ငယ်လေးကလှုပ်လာတာပေါ့နော်ဆိုတော့ဈေးပေါပေါလေးတွေဝယ်အဲ့ဒါလေးတဖြည်းဖြည်းနဲ့အိမ်နဲ့ပတ်သက်တာတွေအိမ်ဈေးကြီးကြီးတွေဝယ်နိုင်လာတယ်နောက်ပိုင်းကျတော့အတ္တိယိုရီးယားမှာအတ္တိကစမ်းမကြီးမကောင်းတော့ယိုရီးယားမှာဆေးကုအောင်ဆိုပြီးဘန်ကောက်ဆေးရုံနဲ့နှီးတဲ့နေရာမှာဝယ်လိုက်တယ်ဝယ်လိုက်တဲ့အခါမှာဘေးဒင်လောကတချို့ကတုံ့လှုပ်သွားကြတယ်။ယူရီးယားမှာရှိတဲ့ဘေးဒင်သမားတွေကတုံ့လှုပ်သွားတယ်။အန်ဒီသိတာလေ။အန်ဒီလည်းပြန်ကြပါတယ်။အန်ဒီလည်းသိတာတုံ့လှုပ်သွားတယ်။အန်ဒီယူရီးယားမှာအခြေချပြီးတော့ဘေးဒင်ဟောစားမယ်လို့ထင်တာ။အဲ့ဒီအချိန်မှာအန်ဒီကိုကမ္ဘာလေးနှစ်ယောက်ကလာပြီးတော့တယ်လီဖုန်းလဲပြီးတော့သူ့အမေအကြောင်းပေးတာကိုသူ့သူငယ်ချင်းအမေကြီးပြလိုက်။ဆိုတော့အန်ဒီကိုတမင်္ဂလာမှားအောင်လုပ်တာပေါ့လေ။ဆိုတော့အန်ဒီကိုသူ့အမေအကြောင်းဒါလေးကြည့်ပေးပါဆိုတာသူ့အမေမဟုတ်ဘူးလေသူများအမေကြီးလေဆိုတော့အန်ဒီကအဲ့ချိန်မှာကျမကြီးတိတ်မကောင်းရင်းနေကြက်တဲ့အချိန်ကြက်တဲ့အချိန်ဆိုတော့အန်ဒီကဒါသူ့ရဲ့ယောဂအခြေအနေလေးပြောပြလိုက်တာပေါ့နော်အဲ့ဒါကိုသူတို့ဂွင်ဆင်ပြီးတော့အပြစ်ပြဿနာကြီးရှာကြတာပေါ့ဒါပေမဲ့အန်ဒီဘာမှမဖြစ်ရှင်းဘူးအန်ဒီသူငယ်ချင်းတွေအကုန်လုံးကသူငယ်ချင်းတွေအကုန်လုံးကဥပမာတကယ် grade တွေအကုန်လုံးကတရားဆွဲမှလို့မိတာပေါ့နော်သူတို့တရားဆွဲမယ်နေ့ကမဟုတ်တာလုပ်တယ်ပြားဆွဲပဲဆိုအတ္တိမလုတ်ချင်ဘူးဘာမှမလုတ်ချင်ဘူးအတ္တိကမေတ္တာထားတဲ့လူမေတ္တာထားတဲ့လူကသူများဟုတ်ရံမလုတ်ချင်ဘူးဆိုပြီးသူတို့ပြောတာပေါ့နော်ဒါပေမဲ့အတ္တိအဲ့ကိစ္စပေါ်ပြီးနောက်ပိုင်းမှလည်းအတ္တိကိုတကယ်ကိုထင်ထင်ထင်ရှားတဲ့ပေါ့နော်အကြီးအကဲတွေပြီးတော့ဟိုတကယ်တန်းကျွယ်ဂရီကျွယ်တထေးတွေပေါ့နော်သူတို့တွေကဘာသာရေးလုပ်တဲ့လူတွေနဲ့သွားတွေ့တာတော်တွေ့ပြီးကိုပိုင်လေးရင်နဲ့အန်ဒီကိုခေါ်သွားတယ်။ခေါ်သွားပြီးတော့အဲ့အန်ဒီကျုံးကျုံးမှာအမှတကယ်နိုင်ငံအကြီးအကဲနဲ့တွေ့ရတယ်။နိုင်ငံဆောင်ကအကြီးအကဲတွေလာကြတာပေါ့နော်။ဒါကြအန်ဒီအရင်အောင်မြင်တဲ့ခရီးဖြစ်သွားတယ်။အန်ဒီဒီလိုစိတ်ကစိတ်တန်ရလေးတော့နည်းနည်းရှိနေတဲ့အချိန်လေးမှာမဆွေကအိမ်မက်လာပြီးတယ်။တည်တည်တဲ့စိတ်မပြတ်နဲ့တဲ့။နေအရန်ကောင်းသွားပြီတဲ့။သူပြီးတော့အိမ်မက်လာပြီးတယ်။အန်တီကစက်တက်နည်းနည်းကြာချင်တဲ့အချိန်လေးကိုသူကလာပေးတယ်။ဒါပေမဲ့အန်တီကဟောမဆီဘာဖြစ်လို့လာပြီးပြောရတယ်။တကယ်တမ်းမဆီပြောပြီးနောက်ပိုင်းမှာတကယ်ဟာတွေဖိတ်တာပေါ့နော်။ဆိုတော့အန်တီအခုဆိုရင်လူအများကြီး100 200ကိုအန်တီမကြည့်တော့ဘဲနဲ့အန်တီဒီလိုပေါ့နော်။ဟိုအရေးကြီးတဲ့ကိုယ့်ရဲ့အပေါင်းအသင်းတွေပေါ့နော်။လွန်ခဲ့တဲ့နှစ်ပေါင်း30နှစ်ပေါင်း20လောက်ပဲခင်ခဲ့တဲ့လူတွေလောက်ပဲအန်တီဟိုအန်တီကျမ်းမာရေးရအောင်လေအန်တီထိန်းတဲ့သဘောနဲ့ခီးစင်သွားတယ်ခီးစင်သွားပြီမဲ့လဲစင်ကာပူသွားမဲ့ဆိုလဲလူ100လောက်တော့တော့ရှိတာပဲဒါပေမဲ့အရင်လို200လောက်တူပြီမဟုတ်တော့ဘူးပေါ့နော်ကိုလည်းဟိုပြန်ပြီးတော့ view ဆိုင်လာတာပေါ့နော် chapter 63ဆိုတဲ့အတက်ကလည်းမနေတော့ဘူးလေအန်ဒီကတော့ရီဂျင်နာပေါ့နော်အန်ဒီတင်းနေတဲ့မှာတာရဲ့အန်ဒီသွားတဲ့ယူရီးယားခီးစင်မှာအန်ဒီပုံတင်ထားတာပဲအန်ဒီကိုလာခေါ်တာလေးစိတ်ထဲမှာကားသုံးစီးနဲ့လာခေါ်တာလीတာအတိမအပြစ်ရှိခဲ့ရင်အတိမပြဿနာတက်နေတဲ့လူယောက်ရှင် VIP တွေကအတိကားစစ်စစ်ပေးမလားနေစိတ်ထဲမှာနေစိတ်ထဲမှာရဲကိုတိုင်လာပြီးကိုတိုင်ကားသုံးစီးနဲ့စောင့်နေတယ်အဲ့ကားသုံးစီးနဲ့တူတူလောဝကောက်ဟိုသွားရတယ်သူတို့မောင်းပေးရတယ်နေစိတ်ထဲမှာကားနဲ့နော်ပြီးရင်လောဝကောက်ကနေပြီးတော့တီးတန့်ကောင်တာဖွင့်ပေးတယ်တီးတန့်ကောင်တာဖွင့်ပြီးအန်တီရိုးကိုတီးတန့်အန်တီရိုးအုပ်စုပဲလုပ်ပြီးတယ်ပြီးရင်လောဘကအထွက်လဲနေကြအောင်တခါ
3ယောက်လူ3ယောက်ကအဒီမြေဓာတ်ပုံလေးကိုကြိုက်ပြီးတော့အဒီရဲ့ဖုံးလေးပုံပါလေရိုက်ထားတဲ့သူတို့အဒီပုံလေးကိုကြိုက်ပြီးတော့ပြန်ပြီးထတ်ကြိုပြန်တယ်အဲ့ဒါပစ္စည်းတည်တဲ့အထိပြီးတော့တခါတကက်ကားကောင်းကြီးနဲ့လာပြီးတော့ကြိုရတာအဒီရဲ့ပါတဲ့အဒီသမီးတွေပေါ့ဝိမနာသမီးတွေအောင်မှတကက်မာစတီရှိကြီးနဲ့နေရတာသူတို့ကားတွေနဲ့လိုက်ရတာတကယ်စဉ်းစားတက်မဲ့လူတွေးမယ်ဆိုရင်တော့အဒီတင်တဲ့ပုံတွေထဲမှာအဒီကားတွေနဲ့လေဆိုဒီကားနဲ့ရဲလာကြတာလေတသနာဖြစ်တဲ့လူကဒီလိုတင်မလားပြီးတော့လေအနေသားကြီးဆိုအဒီဘာပဲဖြစ်ဖြစ်အဒီဘွားကိုအဒီဂုံယူတယ်အဒီအပြစ်မမြင်ဘူးသူတို့တိုက်လေဟိုအဒီပို့ပြီးတော့မြင်နေပဲဆိုလူတိုင်းကမြင်နိုင်လေတိုက်တာပဲတိုက်လာရင်လည်းမြင်တာပဲလူဆိုတာတိုက်ရင်အဒီရေးပြေးတဲ့ထဲမှာပါပါတယ်ပန်းပန်လက်ပမာရေးတိုက်ရမှာလှိုင်းပုတ်တိုင်းသာကမ်းပြိုရင်ဗမာနေစရာရှိပါလေဟုတ်တယ်လीသူတို့လှိုင်းတွေတိုက်လာမယ်အတ္တိကရိုက်လဲသွားရင်အတ္တိမှာဘုံပြတ်ပြီလीဆိုအတ္တိပြုံးပြုံးလေးနဲ့ပဲဘဝကိုရင်ဆိုင်နေဒါပေမဲ့အခုအဲ့ဒါလည်းခဏတစ်ပြုံးမှာပဲပြောင်းပြောက်သွားတာပါပဲပို့ပြီးတော့ဒီထက်ကောင်းတဲ့လူကောင်းတွေနဲ့ပို့တွေ့လာတယ်ဆိုအတ္တိပို့ကျင်တတ်တယ်ဘဝတစ်စက်တဖို့အတွက်ကိုပို့ပြီးတော့ကောင်းတဲ့စီရောက်ဖို့အတွက်ကိုအတိုက်ခတ်ခံတဲ့အပေါ်ကြီးဖြစ်သွားတာပါတကယ်တော့လူဆိုတာတိုက်တာလာပြီးရင်ပို့ပြီးတော့ဒီတန်ကိုခံနိုင်ပြီးကြော်လွှားပြီးရင်မြင့်လာတဲ့အမြင့်ကိုရောက်တတ်ပါတယ်ဒါကတော့အန်တီကတော့အန်တီဘဝမှာမဆီလက်ထက်တော်ကလည်းကြုံခဲ့မှုတာကိုမဆီလက်ထက်တော်ကလည်းမဆီဘီရင်ဆီယာယိုရီယာဘီရင်ဆီယာလာမေးတယ်အဲ့ကိုလာမေးပြီးတော့အောက်မှာဒင်းစာကြီးနဲ့သပင်မွှေးတွေထုတ်ပြီးတော့အောက်မှာထားတဲ့အခါမှာမဆီကခြေတော့ထဲမို့ထည့်ပြီးတော့ဟိုဇဝဲခုံအောက်မှာခြေတော့ကလေးကကိုွေးလို့မရအောင်လीအကွေးလို့မရတော့ခြေတော့ဆန့်တော့အဲ့မှာမဆီတုံခါဖြစ်သွားပြီးတော့ခြေတော့နဲ့ကန်ထက်လိုက်တာမှာအဲ့ဒီဟာကြီးထွက်လာတာပေါ့ထွက်လာတော့အဲ့မိမအောင်အတီတို့ကြုံခဲ့ရတယ်လीဘာဖြစ်လို့ဒီလိုလုပ်တာလဲဆိုတော့မဆီကနေမကောင်းဖြစ်သွားအောင်ဖြစ်တော့အဒီမက်ရှိဖြစ်ရှင်းရတော့ဘာဖြစ်လို့အဲ့လိုလုပ်တာလဲဆိုတော့ဟုတ်ပါဘူးပေါ့တကယ်မအောင်တောင်းပန်ပေးပါပေါ့သူတို့စမ်းကြည့်လိုက်တာပေါ့နော်ဒါကလည်းတဆင့်ဘေးရေဆရာနှစ်ယောက်လုပ်တာပေါ့ဒါငါကတဆင့်ကံမှာငါတိုက်ရိုက်တော့မဟုတ်ပါဘူးသူများဟာပါပေါ့ဆိုအဲ့လိုမျိုးတွေအဲ့လိုမျိုးနဲ့မဆွေနယ်တုံးကလည်းရေဆိုင်ခဲ့တာတွေရှိပါတယ်အဲ့တော့အန်တီတို့အတွက်ကတော့ဒါမထူးဆန်းပါဘူးဘာပဲဆိုတော့အန်တီမအောင်မြင်အန်တီအမြင့်ကိုမရောက်ရင်ဘယ်သူစိတ်ဝင်စားမှာလဲဟုတ်တယ်မလားအဲ့ဒါကြောင့်မလို့စိတ်ဝင်စားလို့တိုက်တာလေဆိုတော့အန်တီဘာပဲပြောငါအောင်မြင်နေလို့သူတို့အတိုက်တာဆိုပြီးရယ်ယူဆပါတယ်ဟုတ်ဆိုတော့အန်တီကိုဘယ်လိုပဲဖြစ်ဘယ်ချိန်မှဖြစ်ချစ်ပြီးတော့အားပေးကြတယ်ပြန်လို့ခဲ့ကြတဲ့သူတို့အတွက်အတရားစကားလေးပြောတော့အန်တီတားတို့မီဒီယာကအန်တီကိုဒီလိုအေးတူလာပြီးတော့ဖြူတော့လေအန်တီကအကုန်လို့မျှဝေနိုင်တာပေါ့နော်ဥပမာတစ်ခါကြရင်အန်တီတို့အန်တီအနေနဲ့တူထဲဆိုင်ရင်မီဒီယာမျှဝေပေးတာတွေကတခါကြရင်တော်တော်များများသဘောကျတာပါတယ်မီဒီယာတွေကတအားမီဒီယာလည်းနာမည်ရတဲ့မီဒီယာတစ်ခုပဲလीဆိုတော့အန်တီကအန်တီကိုအဲ့မီဒီယာထဲမှာမီဒီယာတွေကိုမကျင့်တတ်လို့ဖြစ်စေအန်တီကိုမကျင့်တတ်လို့ဖြစ်စေဆဲတဲ့လူရှိမယ်အဲချီကျူးတဲ့လူရှိတယ်အဲ့ဒါတွေကတော့ဘယ်လိုခေါ်မလဲတာရယ်ဟိုထုံးစံထုံးစားစင်လာဖြစ်သွားပြီဆိုတော့အန်တီကတော့အားလုံးကိုဘသူ့ကိုချစ်တဲ့လူရောမုန်းတဲ့လူရောအကုန်လုံးအန်တီမြစ်တာထားတယ်။အန်တီဘသူ့ရောမှမမုန်းအန်တီဆက်ပြီးလဲစူးစမ်းသွားမယ်ဆက်ပြီးလဲမြစ်တာထားမယ်ဆက်ပြီးလဲအန်တီဒီထက်အောင်မြင်အောင်ဒီထက်သူပို့ပြီးတော့ဘာသာရေးတာတနာရေးကိုအောင်မြင်မြင်နဲ့လှုပ်ရှားနိုင်အောင်အန်တီစူးစမ်းသွားပါမယ်